Chagong is in our chain in a patabi, Nasalina, Cholala, Titi, Chamatisha, the way, so in who is Shinime, Sikonsia, Tikisabo, Matrim, Mount Charazeva. Is a gentle on a patabi, Sikonsiga, Cholana, Nasatoni, Trento, and Jaya, Town and Siva Kutamu, Dumi, and Bimelu, so we may take the chin go up, Popiara, Shigebau. Is it on when you're seeing Yama, a gentle Jaina can do the being, type it can do, Nasagan Shidero. Nanga Janari, that's a sign of Poriga, come and Josu have me. စစ်ကောင်စီကတော့တစုံတရာတုတ်ပြန်ပြောကြားထားတာလည်းရှိသေးပါဘူး။အကျုံးစီးဌာနတာဝန်ရှိသူကိုကိုကာပြီးစစ်ကောင်စီကနိုင်ငံပိုင်ရုပ်သံကနေတဆင့်သတင်းထုတ်ပြန်ခဲ့ရမှာတော့ကိုဗစ်-19ကရောဂါကြောင့်ထောင်ဝင်သားတွေ့ကွင်းရှိဆိုင်ထားတာရဲ့အကျဉ်းထောင်တွင်ထိန်းသိမ်းထားသူတွေကိုပြန်လုပေးချိန်မှာမပါဝင်သူတွေကစုဘူးခဲ့တာဖြစ်တယ်လို့ဆိုထားပါတယ်။နိုင်ငံချင်းသားတွေအတွက်ကူညီဆောင်ရွက်ပေးနေ
ဒီကနေ့ကျွန်တော်တို့ရဲ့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 
အဲ့တော့ဒီမင်းကြီးကိုကျော်လုံးကြီးချိုးပေါက်တာကလည်းမင်းကျင်းသားတွေပေါ့ဟုတ်ပြီနော်ဒီမင်းကြီးကိုကျော်လုံးကြီးချိုးပေါက်ပြီးတော့ဘိုးရအောင်ဆက်ကပ်ပြီးတော့အင်အားသုံးဖြုတ်ခွင်းတာကတတိအစားပါနဲ့တက်ကံဖြစ်နေတဲ့အတွက်ကြောင့်မလို့မနေ့ကကိစ္စကဟာဟုတ်ပြီနော်အဲ့နဲ့ထွက်မယ်နေမှာမသိနဲ့ဟုတ်ပြီနော်ထွက်ရတဲ့ပုံစံမျိုးတွေဖြစ်လာတယ်အနာသိမ့်မီနောက်ပိုင်းအင်းစိန်တော်က
တိမပြုတ်နိုင်သေးပါဘူးခဏတော့ကြည့်ရတယ်မထောင်ထဲမှာဒီလိုမျိုးကျွန်တော်တို့ဟိုစာနာပြကြပြီဆိုလို့ရှင်ဟိုထောင်မှာစမ်းပိုင်ဟိုတရေမထွက်အောင်လုပ်တယ်ပုံစံရဟိုအရင်တော့ဒီလိုဒီလိုတော့ရှိတာအခုလိုစစ်အားနဲ့ပုံစံကပူအောင်ဆိုးသေးတယ်အေးဒီဒီကဒီချိန်မှာတရင်ကြားဖို့ဆိုတော့မဖြစ်နိုင်ဘူးလို့ကျွန်တော်မြင်တယ်ABB နဲ့နိုင်ငံအကျဉ်းသားအုပ်မြောက်အဖွဲ့ရဲ့အဆိုအရဆေးအာဏာရှင်စန့်ကျင်ရေးကြိုးကြော်တဲ့နေဟာအမျိုးသမီးတွေကိုထားတဲ့အဆောင်တစ်ခုကနေစတင်ခဲ့ပြီးတထောင်လုံးကိုပြန်နိုင်ခဲ့ကစစ်တပ်ကဝင်ရောက်စီးနှင်းပြီးတဲ့နောက်အခြေအနေကိုထိန်းသိမ်းခဲ့တယ်လို့သိရပါတယ်။နိုင်ငံအကျဉ်းသားတွေကိုအမြန်ဆုံးလွှတ်ပေးဖို့ထောင်တွင်းစစ်ကူသားမှုလုံလောက်စွာပေးဖို့နဲ့ထောင်စည်းကမ်းတင်းကျပ်လာတာကိုဖိရှော့ပေးဖို့စတဲ့အချက်တွေကိုကြိုးကြော်ဆန္ဒပြသူတွေကတောက်ဆိုခဲ့တာပါ။အင်းစိန်ထောင်တွင်ဖြစ်ပေါ်ခဲ့တဲ့နိုင်ငံလှုပ်ရှားမှုနဲ့ပတ်သက်ပြီးငြင်းဖြေရှင်းဖို့အတွက်အမေရိကန်ပါဝင်ဆန်ကားနိုင်ငံကမြန်မာနိုင်ငံဆိုင်ရာတန်မကြီးတွေကဇွန်လ23ရက်နေ့မှာတောက်ဆိုထားပါတယ်။ဒါအပြင်ပြည်ပဆိုင်ရာချက်ချင်းနီကော်မတီ ICRC ကလည်းမြန်မာနိုင်ငံကအကျဉ်းထောင်တွေအတွင်းပေါ်ပေါက်နေတဲ့အခြေအနေတွေကိုအနီးကစောင့်ကြည့်လေ့လာနေကြောင်းတွားရောက်လေ့လာထောက်ပံ့တဲ့လုပ်ငန်းစဉ်တွေကိုပြန်လည်စတင်လိုကြောင်းဇွန်လ24ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်ခင်ဗျာ။